La decese ne amavo, no? Eraro glaspiavai, si eri esas glaso, di nano hovugo, no? Ubo aie senta. Ubo aie senta, sorare, qua ta ta, ero goteo somiare, il character si è glasco, etta anale tau. Gregga e glasca, piccolo, a sentan di mene, si nide solution. Physical arcane vedua, gaia arcane, buddha sala rubarna, vale siome. Piro due, location o environment in aleve, piatara le machine. Dipimo ma due, a mu e aleve, classic pia. The car drew reno, ore glass. ก็สรุปจารย์เราเส้นดําเคยบ่เนาะตะญาตันอยู่ในมาสรุปเช่นเนาะโหอุทุทะเพียงอินเดียเนี่ยมีสรุปเช่นคลาสก็คว่ยไปคลาสก็เรียนอยู่ชื่อจะเรียนอยู่ชื่อเรียนอยู่ชื่อวันนั้นอยู่ชื่อแล้วก็มาอยู่ชื่อเนาะไอ้เรียนอยู่สรุปมาตะคุณเนี่ยตะคุณเนี่ยจ๋าเดิมมาโหกันตัดจ๋าเลยกันตัดดีชื่อซีจ่อลงมาได้เต็มเป็ดไปดีชื่อดาริโหอินเดียอยู่ชื่อเนี่ยสรุปเช่นเต็มดีจ๋า จมารุสีมาเลยเวโหภาษากะตาถုတ်มาပြောတာလေမသိစိတ်မှာတော့ရှိကြတယ်จมารุရဲ့ဘေးသက်တည်းရဲ့စိတ်မှာလည်းရှိကြတယ်အာယူအန်ယူရိုပီးယန်တက်တဲ့စင်တန်ရှိရဲ့လူဆိုရင်အဲ့ဒါစင်တန်မြင့်တဲ့ရာလူရှိရဲ့ချမ်းသာတဲ့လူဆိုလို့ရှိရင်ရှိချင်းတရားနဲ့ပြည့်စုံတဲ့လူတွေရဲ့ရှိချင်းတရားမဲ့ရဲ့လူတွေရဲ့အဲ့ဒီနေရာရဲ့အမှုအကျင့်ကြီးကြောင်းရယ် အဲ့တော့အက်တာရဲ့ကလပ်စ်နဲ့ကာရက်တာရဲ့ကလပ်စ်ကနေလူဝါမှာတူမှာမဟုတ်ဘူး။ဒါပေမဲ့ဖရိန်လေးဘောင်းတစ်ဘောင်းထဲမှာရှိလာတယ်။ဒီစကရီးပေါ်မှာပါလာတဲ့အယုတ်ထဲမှာဆိုလို့ရှိရင်တော့ဒါအက်တာဟာကာရက်တာရဲ့ကလပ်စ်ကိုပြည်ပြောင်းလုပ်ဖို့အတွက်တောင်းရှိတယ်။တခါတော့က ရုပ်ရှင်ရိုက်ပြီးတော့ပေါ့နော်80ခုနှစ်အစောပိုင်းချိန်မှာအဲ့ဒီ80ခုနှစ်အစောပိုင်းချိန်ကတော့ကျွန်တော်တို့တန်ပြာဟိုရှားပါးတယ်ပေါ့နော်တိုင်းပြည်လည်းဖြစ်တယ်နောက်ဟိုအင်ဖော်မေးရှင်းအားလည်းပဲရှားပါးကြတော့အဲ့လိုဖြစ်တဲ့အခါကျတော့တရုတ်ဆောင်တွေဟာကိုယ့်ရဲ့ဟိုရှိလာတဲ့အနေအထားတွေပြီးတော့တတ်နိုင်တဲ့ကြောင့်စူးစမ်းပြီးတော့ဟိုသရုပ်ဆောင်ရတာဖြစ်ပြီးပတ်ဝန်းကျင်အပိုင်
ူကနေလေကျမရဲ့အဖေလိုရအောင်အဖေလိုတဲ့ခါကျတော့ကျွန်တော်တို့အလုံးပြမချမ်းသာတဲ့ community ပိုင်ရှင်တစ်ထည်ကြီးပါနော်သူတပီးလေးဖြစ်တယ်ပေါ့လေစည်ရင်သားလေးနဲ့ကြိုက်တဲ့ဆက်နံအဲ့တော့အဲ့ဒီဒေယဆောင်ကြီးရပေါ့နော်အိမ်မှာတော့သူမင်းကိုလည်းနေစားနေတာဒါပေမဲ့ဒီကိုရောက်လာတဲ့ခါကျတော့သူတို့ကိုစင်တဲ့မျက်နှာပေါ်လို့ဆိုတော့ဇွန်ခင်းနဲ့စားဒီကမှာအဲ့သူကဇုံးကြီးရဲ့ကိုင်လာအချို့တိတ်မကြောက်ဘောနော်ဇုံးကိုပိုက်ပိုက်နိုင်နိုင်ပေါ့ဒီလိုမကနိုင်ဇုံးလေးကိုအပြင်ကိုထုတ်ပြီးတော့အချို့လေးကိုင်လာလို့ဆိုတော့ဟိုကျွန်မသတိထားမိရယ်လေဟို class ချင်းအောင်မတူတဲ့အခါကြပေါ့နော်သူကပြင်းပြင်းအောင်ပေါ့နော်ဒါ character class တဲ့ကိုမဝင်နိုင်တာလေရှိရဒီခါတော့ကဟိုဇလန်တစ်ခုကိုအတန်သိညတာအတန်သိတဲ့ခါကျတော့ကျွန်မကပညာမတက်တဲ့အဲမိခလေးလိုရတော့တစ်ကိုပညာတက်တဲ့တတိသားရင်းတယောက်ဖြစ်ရဥစားအချစ်စံတစ်ခုအဲမှာသူကပညာမတက်ဘူးဒါပေမဲ့ပညာတက်တဲ့တတိသားကြီးက hotel ဆိုလို့ရှိရင် HOT hotel ဆို hotel ဖြစ်တယ်လေအလုံးကြီးတချောင်းရင်ပေါ့ဒါပေမဲ့ဘဝလူသူကအရက်တိတိထားတာ hotel လို့တိထားတာပေါ့နော်အဲ့တော့ hotel ဆိုကျွန်မဘူးလို့ပြင်ပေးတယ်ကွာအဲဦးလေးအဲ့လိုမဟုတ်ဘူးနော်အဲ့ဒါဟိုတယ်ဖြစ်ရမယ်ဟာလိုကြီးတချောင်းလေးဆိုဒါရိုက်တာလည်းပဲအဲဒီလိုအတိုင်းဝိုင်းကြီးနဲ့ရင်းနှီးတာမဟုတ်ဘူးလေအရင်တော့ကဆိုရုပ်ရှင်ရိုက်တဲ့လူတွေကဘုံကြီးကြောက်တဲ့ကြရတယ်လူတွေမလားအဲ့လိုလေဆိုရက်ကကြဒါရိုက်တာလည်းဆိုရင်ဆိုပါလေဟိုလိုလားမင်းသမီးရဲ့ကျွန်တော်တို့ပြောနေကြတော့ဟိုတယ်တဲ့တော်တော်ဟုတ်တယ်ပဲဖြစ်ရမယ်ဆိုအဲ့တော့ဟို character ရဲ့ class နဲ့ actor ရဲ့ class တဲ့ဟာမနည်းဆက်လို့ရှိရင်ဒါ challenging တစ်ခုဖြစ်တယ်ပေါ့နော်ကျမတို့အနေနဲ့ကတော့ဒီ character ရဲ့အနေအထားကိုသိအောင်အရင်ဦးဆုံးကြီး actor ဟာ
observation ပေါ့နော် curiosity လို့ပြောတဲ့အတိုင်းပဲဟိုဆက်ဆက်ဆူဆူသိအောင်လုပ်ထားဖို့လိုတယ်လို့ချက်ပါတယ်။နောက်အဆင့်တစ်ဆင့်ကတော့ integrity ပေါ့ integrity ကပြည့်စုံခြင်းပေါ့ပြည့်စုံခြင်းဆိုတာကိုကဟိုပင်လယ်ဆိုတာနံပီးသားနံပီးသားပင်လယ်နံဖို့အတွက်စားထပ်ဖြည့်စရာမလိုဘူးပေါ့နော် saturated လို့ခေါ်တယ်ပြည့်စုံနေပြီဟေးဆိုလို့ရှင် integrity နဲ့ပြည့်စုံပြီဆိုလို့ရှင်သူ့ရဲ့ personal life မှာလည်းပဲသူက personal image လည်းပဲကောင်းကောင်းလုပ်ပြီးနိုင်တယ် now character ရဲ့ life ကိုလည်းပဲသူကသိကြကြပြည့်ပြည့်ဝဝတည်ရောက်ဆောင်ပေးနိုင်တယ်အခုဆိုရင်ကျွန်တော်တို့က integrity ကိုပြောလို့ရှိရင်ထပ်ပြီးစဉ်းစားအောင်မေကပ်ဖြစ်တယ်လူတွေအကုန်လုံး identity ငါဘယ်သူလဲဆိုတာတော့မတော်မေကပ်လုပ်နေရတာငါဘယ်နားမှာရှိနေတာ selfie လေးတော့ရေးပြရတယ်မစားချင်တယ်မစားချင်တယ်ဦးဒီမှာငါတို့ဘာဟင်းတွေစားနေတာငါရေးလဲအကုန်မေဆတဘောရေးလဲပေါ့ရေးကြည့်ဘာဖြစ်စသူ Facebook account ပေါ့တည်းက Facebook account ပေါ့တင်လိုက်တဲ့ဟာသူ့ရဲ့ identity ပဲ who you are မင်းဘယ်သူလဲဆိုတာကြည့်လိုက်လေငါ Facebook account ကိုကြည့်လိုက်ပေါ့ဆိုဒါပေမဲ့သူတကယ် life ကဒီလိုဖြစ်ချင်တာဖြစ်တယ်လေအဲ့တော့ဟိုမပြည့်စုံတဲ့အခါmakeup လုပ်ရတာ makeup လုပ်တယ်ဆိုရယ် identity ကလေးရှိမှကြတော့ပင်ပန်းနေသဘောမကောင်းသဘောကောင်းကြအောင်ဆောင်နေရတာပေါ့နော်ပင်ပန်းနေလေး makeup လုပ်ထားရဆိုမနာလိုတာရှိရမနာလိုမဖြစ်တဲ့ပုံမျိုးဖြစ်အောင်လုပ်ထားတာစေတနာသိရှိလို့ဒါနဲ့စေတနာရှိရပုံမျိုးဖြစ်အောင်လုပ်ထားတာပေါ့နော် makeup ဆိုတာ temporary makeup ကတော့အချိန်မှဖြစ်ရတာပေါ့နော်အဲ့တော့ with or without makeup မှာoriginal identity อ่ะมาจากแต่ขันธ์ไหนหมดอยู่บ่ไอ้เดกองเราผิดปุ๊บสรุษิยะอคันธ์กองผิดปุ๊บอยู่บ่ไอ้จอกกูตวยจอกซิ้งกูตวยจอกซิ้งถั่วมาเลยปะเดญาหมูตวยปะเดญาถั่วมาเลยไอ้หนูมาบ่ห่มโหลอแลคินเนี่ยจอกสู่บลาอกั่ดติเวปองตวยนี่ตวยตําโบว่ารอเตลามาหมดพอถ้าเราจุรณาเนี่ยมาผิดอะจังอินทิกริตี้ฮะဒီကံရဲ့ပြည့်စုံခြင်းပေါ့နော်ဒီလိုမျိုးကိုနားလည်ထားမှာဖြစ်ပါတယ်အဲ့တော့ integrity ဆိုတဲ့သစ္စာနဲ့ပြည့်စုံတာဘာဖြစ်သွားတယ်လဲဆိုတော့တမိုင်းမှတ်တမ်းမျိုးလည်းရေးနိုင်တယ် character C ကိုအကြောင်းပြုပြီးတော့မှ actor သူ့ရဲ့တမိုင်းမှတ်တမ်းကိုရေးရတာဖြစ်တယ်ဘယ်လောက်ထိအောင်မှပြပြင်းအောင်သူ့ဆောင်းနိုင်တယ်လဲဆိုတော့တမိုင်းမှတ်တမ်းတမိုင်းမှတ်တိုင်တခုတခုတခုစီကသူက success letter အောင်မြင်ခြင်းဖြေကားတဲ့ညာတခုပြီးတခုဖြစ်တယ်လို့ကျွန်မကတော့ယူပါတယ်ဒါကြောင့်မလို့ integrity ဟာလည်းအရေးကြီးဆုံးအချက်ဖြစ်တယ် integrity က character ရဲ့ integrity ရော actor ရဲ့ integrity ရောအရေးကြီး professional integrity personal integrity ဆိုတာအရေးကြီးပါအဲ့တော့ပြေးွားတဲ့လူဖြစ်တယ်သဘောထားပြေးွားတဲ့လူဖြစ်တယ်သဘောထားကောင်းစွာပေါ့နော်ဒီကိုရှိလုပ်နိုင်တဲ့လူဖြစ်တယ်ဆိုလို့ရှိရင်တော့ဒါရေးရှိအက်တာကောင်းတယောက်ဖြစ်ဖို့ဆိုတာတော့ဟိုပြေးချပါတယ်နောက်တစ်မျိုးကတော့ love ပေါ့တယောက်နဲ့တယောက်ကတော့ချစ်ချင်းမြတ်တာနဲ့ရှင်တွေထားမှတာလေကျမတို့က healthy environment ကြီးကိုထူထောင်နိုင်မှာဖြစ်တယ်လှုပ်လှုပ်နေတဲ့ပတ်ဝန်းကျင်အခြေအနေဆိုတော့ healthy ဖြစ်ဖို့လိုတယ်လေတယောက်ကိုတယောက်မေတ္တာနဲ့ရှင်ပြီးတော့ဂရုဏာနဲ့ရှင်ပြီးတော့ကိုချင်းစာစိတ်နဲ့သာအလုပ်လုပ်ရဆိုလို့ရှင်ကောင်းတဲ့ပတ်ဝန်းကျင်တစ်ခုထူထောင်နိုင်ကောင်းတဲ့အရေးသူရှိရဲ့ပြီးဥဆောင်မှုတွေပေါ်လာမှာဖြစ်တယ်အဲ့အဲ့ဒီနေရာမှာဟိုသတိထားရမယ့်အချက်ကတော့ဘောနော်ဟိုမေတ္တာဆိုတာလေဟိုလူတွေက love လို့ပြောလိုက်လို့ရှင်ဒီ translation ဘာသာပြန်မအောင်ဝင်လွယ်သွားတယ်เนาะဒီခါကျန်ကြလို့ရှိရင် love ဆိုတာ different sex တို့သူတို့ကယူဆကြတာပေါ့เนาะအဲ့တော့ကျွန်တော်တို့ကဘာကိုသိထားရမလဲဆို love with sex love without sex ဆိုရင်မျိုးပဲပြောသိထားဖို့လိုပါတယ်မိဘနဲ့တာသမီနဲ့ချစ်တဲ့ family love က sex မှာပါအင်းတောင်ရှင်တွေဖြစ်ကြတဲ့ husband and wife ရဲ့ love မှာsex ba ni ko maung na ma ri chit ja de chit chin mit da ma sex ba saya da ma ni de ba na sex ba ina ka ne ko re ya ba no identity ya shi da me yoe shin mya ha be ro mi so thu cha de a che mya wo be different pit de a che di wo ya da ma sei nei sa wo shi ya le sei yoe chao wo shi ya le ai khan ja ro a mya na fear so de ha wo create lo ko twa ka tu a ai love solution လည်းပဲမြင်းကြီးအကြောင်းကြော်တတ်ကြတ
ငယ်ချင်းမြောက်ရှိတဲ့တစ်ချိန်ကျတော့မျက်နှာကြောင့်ကျော်သွားတယ်။အာလီမီယာတွေဖြစ်သွားစား။လီမီယာတွေဖြစ်သွားတာလည်းအဲ့ရလေသားသမီးတွေပေါက်သွားတာ။အဲ့တော့မေတ္တာတစ်ခုနဲ့တစ်ခုနဲ့ဝင်ဆက်ပေါ့။ chain ပေါ့။ကျမတို့ chain ကိုအမြဲတမ်းခရီးဆိုင်ပါတယ် value chain ဆိုတာမျိုးလို့နောက်ဟို love chain ဆိုတာမျိုးလို့နောက် good deed chain ဆိုတာမျိုးလို့ကုသိုလ် chain ဆိုတာ chain chain အဲ့ chain ကြီးကိုကိုယ့်ရဲ့ကြီးအဲ့ဒီတရားတော့ကြည့်ပါအဲ့တော့ love မှာလည်းပဲမေတ္တာဆိုတဲ့နေရာမှာ characters ကရှိနေတဲ့အခြေအနေမှာရှိတဲ့ love ကဘာလဲဘယ်လိုပုံစံမျိုးလဲဆိုတဲ့ဟာကိုသိထားမှာဖြစ်ပါတယ်နောက်ဒီတကယ်ချင်းလိုမျိုးဖြူစင်တာ utopia love ဆိုခေါ်တာပေါ့ utopia love ကနေပြောမှာ relationship love ကိုရောက်သွားတဲ့အခါတိုင်းကိုအမြင်ကြီးချောင်းကျော်သွားကျော်သွားတဲ့အခါကျလို့ရှိရင်ဘုံအနေကျော်သွားပြစ်တာမျိုးလေဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့ဖြည်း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 နဲ့ gradually ပေါ့နော်မေတ္တာရဲ့ဒီမြင့်မီချောင်းကနေဖြည်းဖြည်းနဲ့ကျော်လာခဲ့တယ်အချစ်နဲ့ကျော်ရတယ်ဆိုတော့အဆင့်တွေပေါ့သွားတဲ့ဟာအဲ့ဟာဒီမှာလည်းပဲအတားတစင်စီတစင်စီတိုင်းကိုနားလည်ဖို့လိုတယ် character ရဲ့အနေအထားရဲ့အဆင့်ကိုနားလည်ဖို့အဲ့ဒီလိုမှမဟုတ်လို့ရှိရင်တော့အခုပဲရန်လေးဖြစ်ကြတယ်အခုပဲကြီးစားတွေဖြစ်သွားတယ်ဟာအခုပဲခရင်းမီးသွားတယ်ဆိုတာဒါမျိုးတွေဆိုလို့ရှိရင်ကျတော့ flow ကတိတ်ပြီးတော့မကောင်းပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒီ character ပေါ်မှာဟိုကသစ္စာရှိရှိရဲ့ character ကိုလည်းကိုယ်ကချစ်အတား character ကိုချစ်ရတယ် character ကိုချစ်တော့ဗတ်ဒီ character လေးကဘာဖြစ်မလဲဆိုတော့ကိုယ်ငင်ငင်ကနေဝေထုတ်ပြရတာဖြစ်ပါတယ် create လုပ်ရတာဖြစ်အဲ့ဒါကြောင့်မလို့ချစ်ချင်းမေတ္တာတရားဟုတ်တယ်နားလည်ကြတင်ရက်လိုက်တာဘယ်မှာရှိနေတယ်လူမှုရေးအရာတင်ရက်လိုက်ဘယ်မှာရှိစီဘွားရေးအရာတင်ရက်လိုက်ဘယ်မှာရှိပညာရေးအရာတင်ရက်လိုက်ဘယ်မှာရှိနေလဲဆိုမြင်းနီချောင်းဒီအဲ့မြင်းနီချောင်းကိုကြော်ခြင်းမှာအမှုပညာဆိုင်ရအဲ့ဒီမြင်းနီချောင်းကိုကြော်တဲ့အခါမှာအတားကရက်တာနဲ့တစ်စက် expression တွေကိုဘလောက်ထုတ်ပြတယ်လဲဆိုတာဟာအတားရဲ့သမိုင်းမှတ်တမ်းဖြစ်တယ်သူရဲ့တရုပ်ဆောင်မှုဘလောက်ကောင်းလဲဒီဇက်ကောင်ကဘလောက်ပြည့်ပြည့်သွားတယ်ဆိုရအောင်တရုပ်ဆောင်နိုင်တယ်ဆိုတာအဲ့ဒီမြင်းကြီးချောင်းကိုကြော်တဲ့အကြော်ကိုပေါ်အောင်ပြနိုင်လို့ဖြစ်ပါတယ်တစ်ခဲတယ်နော်ဒွေလုံးမြင့်တယ်ဒီမြင်းကြီးချောင်းတစ်ချောင်းရဲ့ဒီဘက်မှာရှိနေတာကိုဘက်တစ်ချောင်းကိုပြန်မအောင်ဆိုတာလေအပြောင်းကိုလှောင်အပြောင်းကိုမြက်အောင်ပေါ့နော်ပြနိုင်ဖို့တော့ကအက်တာတို့ကတော့ challenging ဖြစ်ပါတယ် hey မပိတ်လိုက်လဲဦးနော်အခုဆိုရင်တရားစောင့်ပညာနဲ့ပတ်သက်တဲ့ဘုဒ္ဓတရားတွေကိုနားလည်သွားပြီလို့မျှော်လင့်ပါတယ်။နောက်ထပ်သင်ခန်းစာတွေကိုလေ့လာချင်ရင် Finpop Academy ရဲ့ Channel ကို Like and Subscribe လုပ်ပေးပါ။ပြီးလို့ရှိရင် Notification Button လေးကိုလည်းနှိပ်ပေးဖို့မမေ့ပါနဲ့နော်။ဒီ Video ကိုကြည့်ပြီးတော့ Certificate ရယူချင်ရင်အောက်က Description Box ထဲမှာရှိတဲ့ Link ကိုဝင်ရောက်ကြည့်နိုင်ပါတယ်။နောက်ထပ် Video မှာပြန်တွေ့ကြမယ်။အားလုံးပဲတတား